အားလုံးပဲမင်္ဂလာပါခင်ဗျာအတန်းစာအုပ် YouTube Channel လေးမှာကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးမယ့်ဝတ္ထုလေးကတော့ဆရာကြီးဇဝနာရဲ့စုပေပါဝင်တဲ့မြည်ပဒေသာပြပွဲဆိုတဲ့ဝတ္ထုလေးဖြစ်ပါတယ်စာချစ်သူများအားလုံးနားတော်တာဆင်ပေးကြပါခင်ဗျာမြည်ပဒေသာပြပွဲတရွာလုံးရှိလူကြီးသူကြီးတွေကဆိုလျင်ဒေါ်တုတ်တယောက်သားလင်းစိုးပေတို့လူတိုက်နဲ့တင်းတင်းတူတူဖြစ်၏ဒေါ်တုတ်သည်အမီနစ်လိုက်အောင်ဝါဝါဖိုက်ဖိုက်အရက်ပုပြက်ပြက်ရှိ၍အမဲပင်ချိုးပြုံးသောမျက်နှာနှင့်တွေ့ရပေ၏ဒေါ်တုတ်၏ခင်မို့သည်ဆုံးခဲ့သည်မှာကြာခဲ့ပြီဖြစ်ပြီးတားထောက်မြည်ခံလည်းမရှိခြင်းကြောင့်ကလေးများကိုမြည်လျင်ချစ်ခင်စိတ်ထားလေးရှိလျာစိုးပေတို့အပေါ်တွင်တရွာလုံးကထင်မြင်ယူဆကြတဲ့သို့လူရှုပ်လူပွေကလေးများဟုမအောင်မီပဲချစ်စရာကလေးတွေဟူ၍သဘောထားကစိုးပေတို့လားလေသည့်အခါတိုင်းထူမုတ်ပဲမုံများကိုလူရုပ်ကြွဲရုပ်ကလေးများတန်ပြုတ်လုတ်ကျွေးမွေးလေးရှိပေ၏ဒေါ်တုတ်သည်စိုးပေတို့နှင့်စကားပြောသည်ကိုမပြင်းတကဲသို့စိုးပေတို့၏စွန်စားပုံများကိုနားထောင်ရသည်မှာလဲညည်းငွေခြင်းမဖြစ်မိခြင်းစိုးပေတို့သည်ဒေါ်တုတ်အားကျေးဇူးတင်၍မဆုံးကြပေရင်းသူကျေးဇူးတင်ခြင်းမှာဒေါ်တုတ်ပြုတ်လုတ်ကျွေးမွေးသည့်ကြွဲနွားရုပ်မုံများကိုစားတော့အခြင်းကြောင့်မဟုတ်ပဲမိမိတို့ဖို့အလွန်ပူပြင်းလာသောလူကြီးလောကတွင်ဒေါ်တုတ်မှာစမ်းရည်ပမာဖြစ်နေခြင်းကြောင့်ပေသည်ဒေါ်တုတ်မှာမုတ်ဆိုးမာကြီးပင်ဖြစ်တော်လဲအဥ္စာပစ္စည်းပြည့်စုံ၍အေးချမ်းသာရသောနေနိုင်သူတို့ဖြစ်ပေ၏ဒေါ်တုတ်ကိုမြင်လိုက်ရလျင်တပတ်တားဤစိတ်နှလုံးကိုကြည်လင်ရွှင်လန်းသွားစေနိုင်လောက်အောင်ဒေါ်တုတ်ဤဘဝတွင်ပူပင်သောကကင်းဝေးပေလိမ့်မည်ဟုမှတ်ယူရလောက်ပေ၏ထို့သောဒေါ်တုတ်မှာတောင်းတတိုင်းမပြီးသောအရာတစ်ခုရှိလေသည်ထို့အရာကနှစ်စဉ်ပြုလို့မြဲဖြစ်သောလေယာစိုက်ပြူရေးပြပွဲပြိုင်ပွဲတွင်မိမိခြံမှထွက်သောဘူးသီးများအတွက်ပထမဆုံးနှင့်အမြဲလွယ်ကဒုတိယဆုံးကိုသာရနိုင်ခြင်းပင်ဖြစ်၏ဒေါ်တုတ်သည်မိမိ၏ဘူးပင်များကိုစနစ်တကျစိုက်ပြူကတာသမီပြုစုယူရတဲ့ကဲ့သို့လွန်စွာကူစိုက်ခဲ့ပေ၏ဒေါ်တုတ်၏ဘူးစင်၌တည်နေသောဘူးသီးများကိုမြင်ရသူတိုင်းအံ့ဩငြိမ်မောကြရ၏လူတိုင်းကလည်းတင်းနစ်တော့ဒေါ်တုတ်ရဲ့ဘူးသီးပထမဆွဲမှာပဲဟုထင်မြင်ချက်ပေးလိမ့်ရှိကြ၏ထို့သောတိုင်ဘွဲသို့တင်လိုက်သည့်အခါဒေါ်အေးတိုက်ဘူးဒီကနှစ်တိုင်းပထမဆုံးယူသွားလိမ့်ရှိပေ၏ပြပွဲပြုလုပ်ပြီးနောက်တနေ့နိုင်ဆိုလျင်ဒေါ်တုတ်၏အမဲရှင်ပြုတ်နေသောမျက်နှာမှာအနှဲငယ်မကြည်သာသည်ကိုတွေ့ကြရလေ၏ထို့သို့အနှဲငယ်စိတ်ချမ်းသာခြင်းဖြစ်နေစေကမူစိုးပေတို့လာလျင်မုတ်လုံ၍ကျွေးမွေးဖို့ကိုတတိမမေ့ခြင်းစိုးပေနှင့်ရဲဘော်များသည်ကျွေးမွေးသောမုံများကိုစားနေရင်ဒေါ်တုတ်အားကူးနာသက်စွာကြည်လျက်ပထမဆုံးမြလိုက်တာသိစိတ်မကောင်းတာပဲဗျာဟုပြောလေ၏အေးကွယ်အတော်လဲအတော်ဘူးသီးတဲ့ကြည်တာရှိနိုင်တော့မှမဟုတ်ဘူးလို့ထင်နေမိတာဒါပေမဲ့လည်းတိတဲ့ကြည်တဲ့ဘူးသီးကပေါ်လာတော့ပတတ်နိုင်တော့ဘူးပေါ့ဒါကိုစိတ်မကောင်းဖြစ်နေလို့လဲအဘူပါပဲလေအတော်လဲဒီတိုင်းအောင်မိမိတာပါမအေးတဲ့ဟာသူ့ဘူးပင်တွေကိုအတော်လောက်ယူဆိုင်နိုင်တာမဟုတ်ဘူးအဲ့ဒါနဲ့တော့သူကပထမဆွဲနေတာဘာကြောင့်လဲတော့တွေးပဲမတွေးတော့ပါဘူးနောက်နေ့ကျရင်တော့ဒေါ်တော်ရမှာပါပဲဟုတ်စူပေကအပေးလိုက်ဤပေါ်နောက်နေ့တွေ့အများကြီးရှိသေးတာပဲဒီလိုပဲမျောလင်းရတော့မှာပေါ့လေစူပေနဲ့ရဲဘော်တို့သည်ဒေါ်တုတ်ကျွေးလိုက်သောမုံများကိုဝါးမြုံနေရင်းစဉ်းစားတွေ့တော့ခါပြန်လာကြလိမ့်ဤသူတို့၏စိတ်ထက်တွင်ဒေါ်တုတ်၏ဘူးဒီကိုသာအာယုံဆိုက်၍နေကြလျာခါတိုင်းကဲ့သို့မိမိတို့ကိုယ်ကိုယ်တော်ပုံတညာကြီးများဟုအောက်မိကတိုက်ခိုက်ကစားရန်ကိုပင်မေးလျော်လာကြဤလောက်မလားကွာနောက်နေ့ကျရင်တော့ဒေါက်တုတ်ရမှာပဲဟုမမဆို၏ဒေကြပါလေကွာငါသာဆုံးဖြတ်တဲ့လူကြီးလို့ရရင်ဒီပြိုင်ပွဲမှာတော့ဒေါက်တုတ်ကိုပထမဆုံးပေးမှာကွာဟုစိုးပေရပြောပြီးနောက်ဟေးတို့တွေဒီနေ့ဒေါ်အီးတက်ရဲ့ဘူးပင်တွေကိုကူးဆိုင်ပြီးကြည့်ရအောင်သူ့ဘူးသီးကဒါလောက်ကြီးနေပြီဆိုတာသိရရင်ဒေါက်တုတ်ရဲ့ဘူးသီးကိုပို့ပြီးကြည့်အောင်တနည်းနည်းနဲ့လှုပ်လှုပ်ရတာဘောကွာရဲဘော်အားလုံးတဘောတူလိုက်ကြလိမ့်ဤတလာပြီးတလာကျော်လွန်လာကလေးဤစိုးပေတို့ကအမျိုးမျိုးပြောင်းလဲပျော်ရွှင်နေကြတော့လဲမိမိတို့ရဲ့အစီအစဉ်ကိုမမေ့ကြပင်ဘူးပင်စိုက်ပျိုးသည့်ရာသီတို့ရောက်ရှိလာရတွင်ရဲဘော်တစုတို့သည်ဂိုးတောင်ပြက်ကြီးတဲ့တွင်စီဝေးဆွေးနွေးကြလေဤစိုးပေကထုံးစံအတိုင်းဥက္ခရနေရနေ၍စကားပြောလေဤတို့များခုနှစ်ရက်တကြိမ်ဒေါ်အီးတိုက်အင်းကဘူးစီကိုမယောင်းမလဲတွားကြည့်ပြီးတော့တိုက်ကြည့်ကြမယ်သူဘူးသည့်ဘလောက်ကြီးနေပြီဆိုတာဒေါ်တုတ်သိရင်သူ့ထက်ကြည့်လောင်းကြမ်းဖန်လုံနိုင်လိမ့်မယ်ကွာသူ့ပေအဆိုးကိုအများသဘောတူကြလိမ့်ဤ
ရဲဘော်တို့သည်စွန့်စားမှုအသည့်တစ်မျိုးထင်ကြုံမိဖြစ်၍ပျော်ရွှင်လျက်ရှိကြကာဒေါ်အေးတိုက်ပူစီကိုကြည်ရန်ထွက်ခဲ့ကြလေ၏။ဤလုပ်ငန်းမှာအပြောလေသလောက်လက်တွေ့၌အလုပ်ခက်နေသည်ကိုတွေ့ကြရလေ၏။ဒေါ်အေးတိုက်ကဒေါ်တုတ်ကဲ့သို့သဘောမကောင်းမီထို့သို့သဘောမကောင်းရသည့်အထက်တွင်မျက်နှာပေါက်ကလည်းကလေးများအဖို့ဆုံးမကြီးဟုထင်ရလောက်အောင်ကြောက်เสียကောင်းလာပေ၏။ရဲဘော်တစုသည်ဒေါ်အေးတိုက်၏ခြံပေါက်ဝတ်တွင်ပြူတစ်ပြူတစ်လုံနေကြလေ၏။သူတို့၏စိတ်ထက်တွင်ရှေ့ဆက်လက်၍လှုပ်ရန်အလုပ်ကိုမဆုံးဖြတ်တတ်ပဲရှိကြလေသည်။ထို့ခိုက်မှာပင်ဒေါ်အေးတိုက်အိမ်မှထွက်လာ၍စုပေတို့ကလှမ်းယူကြည့်လိုက်ပြီးလင်းဟဲ့ကောင်ကလေးတွေဘာလုပ်နေကြတာလဲဟုအော်လိုက်လေ၏။သူပေတို့မှာညည်ရထားတဲ့ကဲ့သို့တုတ်ချေတင်ကြလေ၏ခက်လန်းလန်းတို့အယောက်မှအဝင်ကဟေးတို့မြဘာဖြစ်လို့ပြီးကြတာတော့ဟုမေးလိုက်လေ၏တမင်ကြောက်ရှံဆောင်ပြီးပြီးကြတာကွအဲ့ဒီတော့မှသူပြန်လာရတော့မှမဟုတ်ဘူးလို့သူ့စိတ်ထဲမှာထင်ပြီးတော့အလေးပေးထားမှာဒါမှနောက်ထပ်သွားလို့လွယ်တာပေါ့ကွဟုသူပေကပြောလေ၏အေးငါလည်းအဲ့ဒါကြောင့်ပြေးလာခဲ့တာပေါ့ဟုမောင်မောင်ကဆို၏ဤစွတ်နဲ့တာတုံးဦးတို့ကလည်းတတန်နဲ့ထွက်လေ၏ကစ်တာနာယူပြီးအမောပြေးသွားကြပြီးသည့်နောက်တွင်စုပေကဟိဒုံမြပြန်ပြီးသွားကြအောင်စုမိမကြီးရှိလားမရှိလားကြည့်ကြရအောင်ဟုပြောကရှေ့ရကောင်းဆောင်၍ထွက်ခဲ့ပြန်လေ၏ဒေါ်အီတိုက်ကအိမ်ရှိတွင်ထွက်လျက်ပင်ရှိနေလေရာစုပေတို့လူစုကိုမြင်ရပြန်သည့်တွင်ဟဲ့ကောင်ကလေးတွေလာကြပြန်ပြီလားဟုပြောပြောဆိုဆိုရှုံခဲတခဲကိုကောက်၍ပောက်လိုက်ရာစုပေပြန်၍အလက်ဂုတ်ဆက်ကိုမှန်းလိုက်သဖြင့်ချီကုံတို့ရဲ့စံနှွေးရေးပေးလိုက်တဲ့ကဲ့သို့ရှိလေ၏၎င်းတို့သည်လမ်းကျိုးထဲသို့ကွေ့ဝင်၍ဒေါ်အေးတိုက်မမြင်နိုင်သည့်နေရာသို့ရောက်ကမှရန်နာ၍အမောဖြေကြလေ၏ဟေးသူဘလောက်လဲတယ်ကြီးနားမိမကြီးကိုကြောက်ရဆောင်ပြီးတပတ်ရိုက်ပြတ်လိုက်ပြန်ပြီဟုစုပေကဆိုလိုက်၏ရဲဘော်များမှလည်းဤအတိုင်းမြင်ပြောကြ၏သို့သောဒေါ်အေးတိုက်အားမိမိတို့စောင့်ကြည့်မနေရအောင်ဟန်ဆောင်၍ပြတ်လိုက်ပြီးဖြစ်ရန်ရှစ်တဆင့်တက်၍လုပ်ရန်လုပ်ငန်းသားကျန်တော်၏မီတို့လိုရမိကိုကမတွေ့တကြပဲ။ဒီနေ့တော့ထက်ပြီးမသွားကြတော့ဘူး။မိမကြီးအိမ်မှာမရှိတဲ့ချိန်ကြမှသူ့ channel ရဲ့ဘူးပင်ကိုသွားကြည့်ကြမယ်။ခုမောင်မောင်ကအကြံပေးကြလေ။နောက်နေကဥပုပ်နေဖြစ်ရာဒေါ်အေးတိုက်ဥပုပ်ဆောင်ရင်ဖုန်ကြီးကြောင့်တို့ထွက်ခွာသွားသည်ကိုခြံစည်းရုပ်အကွဲမှာဆောင်၍ကြည်နေကြလေ။စိုးပေတို့ဖို့ဤကိစ္စမှာကြီးစွာသောစွန့်စားမှုတစ်ရက်ဖြစ်ပေ၏။ဒီမိမကြီးတကယ်ကိုဆိုတာကွ။လူကိုမိအသက်ပဲ။အခုတော့ကြည့်ပါလား။ရှင်ခဲနဲ့ကပ်ပစ်လိုက်တာခေါင်းသာမိုင်အတိပေါ်ငါသာရှောင်မကောင်းရင်အခုလောက်ရှိတင်းကြိုင်ကုန်ရောက်နေပြီအခုဒုလိုရမယ့်လောက်ကတိတ်ကြောက်ဆရာကောင်းတယ်အသက်ဆုံးရတာလက်နဲ့ကိုစီပါမဖြစ်မဲကွစိုးပေကြီးအကြံပေးချက်အတိုင်းမောင်မောင်ကလေးတနက်ကိုယူခဲ့၏အဝင်ကခဲတံချွန်သည့်မောင်းချတာကလေးယူလာ၏ဤစုကလောက်လေးကွတာတုံးဦးကကစားစရာချောင်းလုံးပြူနဲ့စိုးပေကလေးနဲ့များကိုယူလာကြ၏ထိုးမြမကားသေးစိုးပေသည်အိမ်တွင်စာတစောင်ရေး၍စာအိတ်ပိတ်ပြီးစာအိတ်ပေါ်တွင်ကျွန်တော်တို့ပြန်မလာမှဖွင့်ရန်ဟုရေးထားခဲ့၏စာအိတ်ထဲတွင်ပါဝင်သည့်စာမှာကျွန်တော်တို့ကိုဒေါ်အီတိုက်ကတက်ပြစ်လိုက်ပြီဟုရေးကရဲဘော်ငေါ့စလုံးလက်မှတ်ရေးထိုးထားကြ၏တို့လောက်တာဘလောက်ကြံမင်းတလဲကြီးစဲတို့ကိုဒီမိမရဲ့တက်ပြစ်လိုက်သူ့ကိုကြိုးပိတ်ခရရမှာပဲကွဟုစိုးပေကပြောပြလေ၏၎င်းတို့သည်ဤသို့လှုပ်ထိုင်ုံနဲ့မနေကြသေးစုပေနှင့်မမောင်တို့ကတည်တန်းစာများဖြင့်ရေးထားခဲ့ကြသည်၏စုပေစားတဲ့၌ကျွန်တော်တည်ရင်ကျွန်တော်ကစားစရာတွေကိုမောင်မောင်ကိုပေးခဲ့ပါတယ်ကျွန်တော်ကိုဝယ်ပေးမယ်ဆိုတဲ့ဘာကြလဲသူ့ကိုပေးလိုက်ပါဟုပါရှိ၍မောင်မောင်ဤစားတဲ့၌ကျွန်တော်တည်ရင်ကျွန်တော်ပိုင်နေဟာမှန်သမျှစုပေကိုပေးလိုက်ပါစီကရက်ဘူးကွန်90ကိုဖျားစင်နောက်ထဲ၌တိမ့်ထားပါတယ်ဟုပါရှိလေ၏တာတုံးဦးနှင့်အဝင်းတို့ကတည်တန်းစာမြေကြပြီဤစုကမူကျွန်တော်သိရင်ကျွန်တော်ပစ္စည်းတွေအကုန်လုံးလှူလိုက်ပါတယ်ဟုရေးခဲ့လေ၏ဤကဲ့သို့လက်နက်အပြည့်စုံအကင်ဆောင်ကဒေါ်အေးတိုက်အိမ်စီတို့ထွက်ခွာလာရာတွင်ဒေါ်အေးတိုက်နှင့်တွေ့ရန်ကြောက်ရွံ့စိုးရိမ်စရာမရှိတော့လဲသူတို့သည်အသက်ဆော့ဆံပြကြိုးစားသည့်ကိစ္စကြီးကိုဆောင်ရွက်နေကြသည်ပြီးအလားတဦးတဦးစကားကိုမှမပြောနိုင်ပဲရင်းတဖို့ဖို့အသက်တထိတ်ထိတ်နဲ့ထွက်လာကြလေ၏လမ်းတွင်လေတနက်6ခန်းအတန်ထွက်သွားလေရာစုပီကဟိကောမိတတိထားကွာမိဒုက္ခရောက်ရင်သူကဲနိုင်မှာမဟုတ်ဘူးဟုတတိပေး၍ဆက်လက်ထွက်ခွာသွားကြရာကဖားတကောင်ကိုတွေ့သဖြင့်10မိနစ်မြတ်ကြန့်ကြာခဲ့ရာမှာလွဲ၍ဘာမျှအနောက်ရှက်မတွေ့ခဲ့ကြရပင်သူတို့သည်
တော်ဤတိုက်အင်းအနီးရှိရေမြောင်းဘေးတွင်ပုံရှိုးဝေသွားကတော်ဤတိုက်ဥပုဆောင်ရန်ဘုံကြီးเจ้าသို့ထွက်ခွာသွားသည့်အထိစောင့်ကြားနေကြလေ၏အရာရာတွင်ချော့ချော့မောမောရှိကြလေ၏တော်ဤတိုက်သည်လည်းသူတို့ကိုမကြည့်မီပဲဘုံကြီးเจ้าသို့ထွက်ခွာသွားလေ၏ထိုအခါမှစိုးပေနှင့်ရဲဘော်ပေါင်းတို့သည်မိမိတို့၏အကာအကွယ်လက်နက်များကိုကိုက်ဆောင်ကာတော်ဤတိုက်အင်းစီသို့စိုးပေကောင်းဆောင်၍ကြီးတက်လာလေ၏သူတို့၏အမှုရာကိုတစုံတယောက်ကသာတွေ့မြင်ခဲ့ပါမူအတော်ပဲမတင်ကားဖြစ်ပေလိမ့်မည်။ကံအားလျော်သောအနိနာတွင်တရားဥမျှမရှိကြခြင်း။သူအဖျင်းစိုးပေတို့သည်ဒေါ်အီးတိုက်ချံအတွင်းမှဘူးဝင်အောက်သို့ရောက်လာကြလေ၏။စိုးပေသည်ဘူးစင်ကိုတွဲလောင်းခိုးနေသည့်ဘူးသီးမြောက်ကိုကြည့်ရင်းရှုံ့မဲ့လိုက်လေသည်။အလကဘလောက်မှလည်းကြည့်တာမဟုတ်ပါဘူး။ဒီလိုဘူးသီးမြောက်ကတော့တုတ်ရဲ့ဘူးသီးတွေကိုနိုင်မတယ်လားကွ။ပြောပြောဆိုဆိုအိမ်မှအလစ်တုပ်လာသည့်ပီကျိုးကိုအိတ်ထဲမှထုတ်ခါအကြီးဆုံးဘူးသီးကိုတိုင်းထွာကြည့်ကြလေ၏ထိုတို့ပြုလုပ်ပြီးနောက်စိုးပေနှင့်ရဲဘော်တို့သည်ရန်သူ၏စစ်မျက်နှာထဲသို့ကင်းထောက်သွားလာခဲ့ကြသည့်ဒီမှာဒေါ်အီးတိုက်၏အိမ်နှင့်အတော်ဝေးကွာသည့်နေရာသို့ရောက်တိုင်အောင်မိဘတို့ဝေသွား၍ပြန်လာခဲ့ကြလေ၏နောက်နေ့တွင်စိုးပေသည်ဒေါ်တို့အိမ်သို့သွား၍ဒေါ်အီးတိုက်၏အိမ်မှဘူးသီးမှာအရွယ်မီးများရှိနေပြီကိုပြောပြလိုက်ရာဒေါ်တို့ကမိမိခြံအတွင်းမှာအကြီးဆုံးဘူးသီးနှင့်နှိုင်းရှင်ကြည့်၍ဝမ်းမြောက်ခွန်းသာစွာဖြင့်စိုးပေကိုတိမ်ကြုံပွဖက်လိုက်ရင်ဟာအတော့ဘူးသီးကကြည်တာပေါ့အများကြီးကိုကြည်တာသူဘူးသီးလောက်တော့အပြော့ပေါ့ဟုပြောလိုက်လေစိုးပေတို့သည်ဒေါတုတ်ကျွေးမွေးသည့်မုံများကိုစတောက်ကြကကျွန်တော်တို့တကယ်ပြောတာပါသူဘူးသီးကတကယ်ကိုတေးတာကျွန်တော်တို့ကတည်တည်ချင်းလို့ကောလှုပ်လို့ရမှာလားဟုပြောကြလေအေးလီသူဘူးသီးကတကယ်ကြည်နေမှန်းသိလေအတော့ဘူးသီးကိုကြီးလို့ရအောင်လုပ်တာမှမဟုတ်ပဲဒါပေမဲ့အခုလိုတည်ရတော့ကောင်းတာပေါ့ခုပြောလိုက်လေဤထိုနေ့မှစ၍စိုးပေတို့ရဲဘော်တိုက်သည်ဥပုံနေတိုင်းဒေါ်အီးတိုက်ချန်နေတို့တွားရောက်ခါဘူးသီးများကိုတိုင်းထွာကြည့်ကြလေဤသူတို့သည်ပထမအချိန်တွားရောက်စဉ်ကရသို့ဘယ်အခါမှတတိဝရိယမနစ်စီပဲလှုပ်ရိုးလှုပ်စင်အတိုင်းလက်နဲ့အစုံလင်းတက်ဆင်၍တွားကြပြီးလျင်သူတို့ပြန်၍ရောက်မလာကြလျင်ဒေါ်အီးတိုက်ကတက်ပြစ်ချင်းဖြစ်ကြောင်းစာနေတကွတီတန်းစာများကိုလည်းရေးထားလေ၏သူတို့ဖို့ဤသို့ကြိုတင်ပြင်ဆင်လုပ်ချင်းရှိပါကထိုကိစ္စမှာအတွတ်ဆော့စံပြတကယ်စွန့်သားရသည့်အလောက်ကြီးဖြစ်ပေမည်ဤသို့တွားရောက်ပြီးလျင်ဒေါ်ဤတပ်၏ဘူးစီကိုတိုက်ထွားကြည့်ရတိုင်းဒေါ်တုတ်၏ဘူးစီကိုမိတိညီနေမြတ်မမိနိုင်ကြောင်းတွေးရှိကြရကဝမ်းမြောက်မဆုံးရှိကြရလေ၏တီချလိုက်တာဒေါ်ယာဒီနေ့တော့အတော့ဘူးစီပထမဆုံးရမှာပဲဟုအာတတရောပြောဆိုကြလေ၏လေယာစိုက်ပျိုးရေးပြပွဲပြိုင်ပွဲကြီးကျင်းပခဲ့လေပြီ။ဤနှစ်မှာလည်းဒေါ်အီးတိုက်ပင်ပထမဆုံးစုခိုးရရှိပြန်လေသည်။ဒေါ်အီးတိုက်ဘူးသည်နှင့်ဒေါ်တုတ်ဤဘူးသည်တို့မှဘဲဦးနှင့်စာကလေးဦးကဲ့သို့နှိုင်းတူး၍မြနိုင်လောက်အောင်ရှိသည်ကိုတွေ့ကြရလေ၏။ထိုဖြစ်ကိုတွေ့မြင်ကြရသောရဲဘော်တို့မှမျက်လုံးပြူပါဇက်ဟာလျက်ကြံ့ရမရရှိကြလေ၏။ဟုတ်နိုင်ပါဦးဗျာ။မင်းညာပဲတွေ့ရသေးတယ်။ဒါတော့တော့ညာရင်းကြီးကြီးကြီးမလာနိုင်ပါဘူး။သူစုပေကပြောလေ၏မင်းတိုင်းနာလွဲလို့လဲဖြစ်ရင်ဖြစ်ပါလိမ့်မယ်ဒေါ်တုတ်ကမိမိစိတ်ချမ်းသာမှုကိုမပေါ်လွင်ရအောင်မျိုးတိတ်ခါချိုသားသောမျက်နှာဖြင့်စုပေအားပြန်ပြောလိုက်လေသည်ကိစ္စမရှိပါဘူးကွယ်ပူးနေစမ်းမှာနဲ့ဖြစ်လျာရောက်ရပေါ့စုပေတို့ကဤသို့သဘောထားမနိုင်ကြပင်ဖြစ်သည်မြကိစ္စကိုကံကုတို့အားမလွှဲချခြင်းကြပင်လက်တွေမျက်မြင်ကိစ္စကိုသာလျင်ယုံကြည်ခြင်းကြပေသည်သူဖြစ်၍သူတို့သည်ဒေါက်တုတ်ပြလိုက်သည့်မုံများကိုယူဆောင်လာကဂိုးရောင်ပြက်ကြီးရဲ့တွင်စားတော့ကြရင်ပြီးခဲ့သည့်ကိစ္စတို့ကိုအပြန်အလှန်တွေးတောစဉ်းစားကြလေ၏။ဒါလောက်တောင်တို့တွေဒုက္ခခံပြီးတက်ဆွန်ဆန်ပြားကြိုးစားနေရတဲ့ကြားတွေကအခုလိုဖြစ်ရတာတိတ်နာတာပဲကွာ။ဟုမမပြောလိုက်လေ။ဟုတ်ပါရဲ့ကွာ။ငါလည်းရှင်ခဲနဲ့အပြစ်ခံရတာမသေးလို့သာပေါ့။ဟုစိုးပေကပြောလေ၏။ဒါလောက်တောင်တက်ဆွန်လို့ရပြီးမှဘာမှကြုံမရှိရအဆိုးဆုံးပဲကွာ။ဟုตาร้องอูก็สู้อีหุบปาบูกว่ามณีอ่ะจี้อ่ะตรงอ่ะตะหลอกจี้ไม่จี้หรอกสุเปก็ပြောเลยอีมีองค์ษาดอตุပြောตะโลอไตมะโลเลยผิดเลยมาเว้ยว่ะหุมองมองก็ญีตั้วแต่เนี่ยပြောเลยอีเฮ้งามามาบูกว่าเล่ามะล่ะตะหลอกดองาเลยตีได้บาตีเดปี่จูบัวกะนั้นนี่งาไม่ตีไล่ตาจะโลมณีญาก็งาไตตรงอ่ะอะคูหลอกดิไม่จี้ดาตีจาไล่ตามาตึกตีจาไล่ตาเว้ยหุสุเปก็ไม่คันจริงจี้ဖြင့်เปลี่ยนပြောเลยอีကဲတာဖြစ်ရင်မဖြစ်လို့ဒီလိုဖြစ်ရတယ်လို့မင်းထင်တယ်လေပြောစမ်းမအောင်မောင်မောင်ကပြန်၍မိလိုက်လေဆိုပေသည်ရုတ်တရက်ပြန်၍အဖြေမပေးနိုင်ခြင်း
အတန်ကြာငြိမ့်တက်နေပြီးမှတဖြည်းဖြည်းစဉ်းစား၍အပြေးပေးလိုက်တော့၏ဘာဖြစ်လဲလို့ငါပြောမင်းဒီမိမကြီးကဆုံးမကြီးလို့ငါထင်တယ်သူ့ပိုးစီကတော့မကြည့်ပါနဲ့ပြရဲ့ပွဲဝင်ကန်ကြီးမှစီးင်းနဲ့မန်းနန်းလို့တော့ကြီးသွားတာမင်းညာတို့လည်းအမြင်သားပဲကွာတီတီချာချာထိုင်းကြည့်တာပဲကွာတော့ရှိ ਉਹ မရှိဘူးတို့ကြည့်ပြီးပြန်လာတော့မှသူစီးနဲ့လောက်တာဆုံးမကြီးမှဆုံးမကြီးအစီမယုံရင်သူ့ရုပ်ကိုကြည့်ပါလားရဲဘော်တို့ဒီဤကိစ္စမှာစုံနဲ့နဲ့နဲ့ဘာမှမဆိုင်သေးကိုတွေးမိကြတော့လဲစိုးပေကိုစန့်ကျင်၍မပြောချင်ကြသဖြင့်ငြင်၍နားထောင်နေကြလေ၏စိုးပေကဆက်လက်၍ဆုံးမကြည့်မလို့ဘောကွာညာရင်းကြီးဖန်ဆင်းလို့ရလားဒီလိုယုံမျိုးမှာဆုံးမမုံရင်ဘလို့ယုံမျိုးကဆုံးမဖြစ်အောင်မလဲငါတော့တတိကျယုံကြည်တာပဲဟုတ်စိုးပေကဆိုလေ၏ဒီလိုဆိုတော့တို့ဘာတက်နိုင်မှာလဲကွာတို့ကမော်စရာလဲမဟုတ်ဘူးသူ့ကိုဘလို့လုံနိုင်နေမှာလဲဟုတ်မောင်မောင်ကဆိုလိုက်လေ၏မတတိုင်းလေပညာဆန်းလို့မရဘူးဆရာသူတို့ကတကူးကြည့်တိတ်ကြောက်ရတာသူတို့ကမနိုင်သူတို့ကမျိုးဖားဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဖန်ဆင်းပြနေတာသိရလားဟုတ်တာတော့ဦးကပြောပြလိမ့်ဖားပြရင်တသားတောင်ကောင်းသေးတယ်ကြောင်လည်းမတက်ရဘူးတချင်းလည်းမတက်ရဘူးဆရာလည်းအယိုက်ခံရဘူးဖလောက်ကောင်းတယ်ရွှေဘော်ထဲမှာဒိုင်မင်းထိုးခြင်းထိုးဘသူမှစုမဲ့သူမရှိဘူးဟုတ်အဝိန်ကဆိုလိမ့်ဖားဖြစ်အောင်ဖန်ဆင်းရင်တော့တော်သေးတာပေါ့ချီဘူးထိုးလို့လောက်တူဖြစ်အောင်ဖန်ဆင်းလိုက်ရင်မင်းဘလောက်နားလိုက်မလဲဟုတ်ဤစကားစဉ်းစားပြီးပြောလိုက်လေ၏မောင်မောင်ဒီမိမိတို့ပြောနေသည့်စကားကိုလမ်းလွဲ၍တွက်နေပြီးကိုစဉ်းစားမိသဖြင့်ကဲကဲဒီမိမ့်မကြီးကသုံးမကြီးမှသိပြီမဟုတ်လားဒီလိုဆိုတော့သူဘာလုပ်ကြမလဲဟုတ်မေးလိုက်လေ၏ဒီလိုဆိုတော့ပြိုင်ပွဲနီးလာတဲ့အခါကျမှသူဟာဓာမျိုးလုံနေကြသုံးမကြီးဖြစ်တယ်ဆိုတာလူကြီးတွေကိုသွားပြောရမှာပေါ့ကွအဲ့တလို့ပြောလိုက်ရင်သူတို့ကိုအရှုံးထားပြီးထုတ်ထုတ်ကိုအနိုင်ပေးလိုက်မှာပေါ့ဟုတ်စိုးပေကထင်မြင်ချက်ပေးလေ၏ဒါဖြင့်တို့မြတ်သူစိုက်တဲ့ဘူးစီကိုတွားပြီးမကြည့်ရတော့ဘော့ဟုတ်တာတော့ဦးကပြော၏တွားကြည့်ဖို့မလိုတော့ဘူးဟုတ်စုပီကဖြစ်လိုက်တော့လဲထို့သူမစွန်စားကြဘဲနေရမည်ကိုစိတ်မကောင်းသလိုလိုဝမ်းနေတံပါ၍လာလိမ့်သည်၎င်းတို့ဤသွေးနွေးဘက်မှာအပြစ်သက်ဆုံးဖြတ်လိုက်ပြီးသည့်အချိန်တည်းသို့ရောက်နေပြီဖြစ်ရာဆက်လက်သွေးနွေးမနေကြတော့ဘဲဒေါ်တုတ်ပေးလိုက်သည့်မုံများကိုစားတောက်ကြပြီးသည့်နောက်လူရိုင်းလူတန်းကစားနေကြလိမ့်တော့၏ရဲဘော်များဤဒေါ်အီးတိုက်အပေါ်တွင်ဆုံးမကြီးဟုထင်မြင်မှုသည်တနေ့တနေ့တိုးတက်ကြီးမာလာခဲ့ပြီ။တနေ့တွင်မောင်မောင်သည်ဒေါ်ဤတိုက်နှင့်လမ်းတွင်တွေ့ရာဒေါ်ဤတိုက်ကမောင်မောင်အားစူးစိုက်ရည်ကြည့်သွား၏။ထိုနေ့မှာပင်မောင်မောင်မှလက်၍ထုတ်ရသည့်ခဲလံပြောက်သွားရာဒေါ်ဤတိုက်၏လက်ချက်ဟုယုံကြည်မိလေ၏။တာတုံးဦးအမူဒေါ်ဤတိုက်ကိုစုံမကြီးအဖြစ်မယုံကြည်ခြင်းလာတော့လဲတနေ့တွင်ဘိုက်ထဲကနားလျက်ရှိရာလွန်ခဲ့သည့်ညကထမင်းအစားလွန်ခဲ့မိသည်ကိုတတိမြာပဲမနေ့ညနေကတော်ဤတိုက်အိမ်မေးမှလျှောက်လာခဲ့မိခြင်းဖြစ်ကြောင်းဖြစ်မိဟုတတိကျမှတ်ယူလိုက်လေ၏ရဲဘော်တို့သည်မိမိတို့၏တခုခုဖြစ်ခဲ့လျင်ဒေါ်ဤတိုက်အပေါ်၌သာစွတ်စွဲကြလေတော့၏တညနေတွင်စိုးပေသည်ကနန်းတင်ချမြသည်ဖြင့်အတန်းနှင့်တွင်တနာဤနောက်ချံ၍နေရည်ရန်ဒံပေးခံရသည်ကိုဒေါ်ဤတိုက်ကြောင့်ပင်ဖြစ်ရသည်ဟုယူဆလေ၏တို့အဖြစ်ရဲဘော်တို့သည်ဒေါ်ဤတိုက်၏အိမ်ဤမှဖြတ်၍လမ်းလျှောက်ကြည့်ရသည့်အခါတိုင်းခြေဘွားမှခြေမုံကိုယူ၍နှစ်ဖူးတုတ်တုတ်လမ်းမဝတ်သူဝတ်ဒူးနဲ့ပေါင်ပုတ်သူကပုတ်စတိလုံးလေးရှိကြ၏တဖြည်းဖြည်းနဲ့စိုက်ပြိုးရေးပြဝဲပြိုင်ပွဲကျင်းပရန်အချိန်ရောက်လာပြန်သည်ယခုနှစ်တွင်တကြီးပါကြီးမုံနဲ့ဖျားတကဥပုသိတ်တို့အားအကဲဖြတ်လူကြီးများဖြစ်ရွေးကောက်တင်မြှောက်လိုက်ကြလေ၏ထိုသတင်းကိုကြားရသည်နှင့်ရဲဘော်များလည်းဂိုးရောင်ပြက်ကြီးရက်တွင်မျက်နာစုံညီစည်းဝေးကြကမိမိတို့မိတို့လောက်ကန်ကြရမည်ကိုတိုင်ပင်ဆွေးနွေးကြလေ၏တို့မြတ်သွားပြီးတန်ရရင်မကောင်းဘူးလားဒေါ်ဤတိုက်ကဆုံးမကြီးဖြစ်လို့ဆုံးအတက်နဲ့ဘူးသီးကိုကြီးအောင်လှုပ်ထားတာလို့ပြောပြရင်သူ့ဘူးသီးကိုစီးကဲနဲ့မညီဘူးဆိုပြီးပယ်ချလိုက်မှာပဲလာကွာသွားတန်ရမယ်ဟုတ်စုပေကပြန်ပြောလိုက်သည်သူတို့ဒီဘာကြီးမိုထန်တို့ပထမဦးစားရောက်ရှိသွားကြလေ၏ဘာကြီးမိုကြီးစိတ်ထက်တွင်စုပေတို့ရောက်ရှိလာခြင်းမှာမင်္ဂလာတုတ်စာပြန်ပွဲတွင်အောင်မြင်သူတို့အားချီးမြှင့်ရန်လာရောက်တောင်းပန်ကြသည့်ចောင်းသားကလေးများဖြစ်လိမ့်မည်ဟုအထင်နဲ့ဝမ်းမြောက်ဝမ်းသာအကန်လေကလေးတွေလာကြလာကြမင်းတို့တွေ့ရတာတဲဝန်းသားတွေကွာပြောစရာရှိတာအစ်စီပြောကြတာပေါ့စုပ်ပေသည်လေချောင်းကိုရှင်းလိုက်လေလူကြီးလောကနဲ့ဆက်ဆံရမှုမှာမလွယ်ကူလာချောင်းကိုကောင်းစွာတည်ထားတည်လျောက်တဖြည်းဖြည်းစကားပြောရင်စိတ်ပိုင်းဖြတ်ထားခဲ့လေကျွန်တော်တို့စကားလေးပြောစရာရှိလို့ပါဗျပြောပါကွယ်ဘာကြီးနားထောင်ဖို့အသင့်မှာပဲကျွန်တော်တို့လိုတာဘာကြီးလှုပ်ပေးလို့ဖြစ်မယ်ဆိုရင်လှုပ်ပေးဖို့ပါပဲမင်းတို့ဘာလို့စီကျင်နေဆိုတာဘာကြီးကတီးပြီးသားပါကွာစုပ်ပေသည်
အနေငယ်အံ့အားတင်တော့ကွာဖာကြီးဘလို့လုပ်တည်တာလဲဟုတ်မေးလိုက်လေဤဘာကြီးမူကပြုံပြုံကြီးလောက်ကမတည်ပဲနေပါမလားဘာကြီးကိုငှက်ကလေးတွေကလာပြောထားတယ်လीဟဲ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 ဟုတ်ပြန်ပြီးပြောလေဤစိုးပေမှာမျက်လုံးပြူးသွားလေဤငှက်ကလေးတွေလိုက်ဟင်ဒီမိမကြီးကဘူးစီကိုသာဖန်ဆင်းနိုင်မယ်ထင်နေတာအခုတော့လူတွေကိုငှက်ဖြစ်အောင်လုပ်နိုင်ပါလားကွာကျွန်တော်ကိုဖန်ဆင်းရင်တော့ငှက်ဖြစ်ချင်မှုဖတ်ဖြုတ်ပဲဖြစ်ချင်တယ်ဘာကြီးမူမျက်နှာတွင်ပြုံးရှင်စွာရှိနေသောတရံမှာလှင်မြန်စွာကွဲပြောက်သွားလေ၏ဤတငယ်လေးမြတ်မှာမိမိစုနှင်းသဖွင့်ဘွဲ့သို့ကြွားရောက်ချီးမြှင့်လာရောက်ဖိတ်ကြားသူများမဟုတ်ကြောင်းကိုယခုမှတွေ့မိလေတော့၏ဘာရီမင်းတို့ရှောက်ပြောနေကြတာလဲဆိုပေသည်ပနာမစကားကိုဤမြတ်လောက်ပြောပြုံနှင့်လုံလောက်ပြီးဟုယူဆကားလိုရင်းအချက်ကိုထုတ်ဖော်ပြောဝေးရန်အချိန်တော်ပြီးဟုဆုံးဖြတ်လိုက်လေ၏တို့ဤတိုက်ကြီးကိုကျွန်တော်တို့ပြောနေတာဘာကြီးရဲ့အဲ့ဒီမိမကြီးကစုံမကြီးဗျသူဟာပြိုင်ပွဲမလုပ်ခင်ညမှာသူ့ပူးသီးကိုအကြီးကြီးဖျက်အောင်စုံတက်နဲ့လှုပ်လိုက်တယ်။ဘာကြီးမူသည်ပြုံးကနေထားလိုက်လေ။သူ့ဤမျက်နှာမှာခရမ်းညင်သည့်ကဲ့သို့ညီမရေးသွားလိုက်တော့၏။ဘယ်နဲ့မင်းတို့မလင်းမခန့်လာပြီးပြောနေကြရလေ။ဆို၍တငယ်လေးများအားအနီးကဲ့သို့ကက်ကြည့်လိုက်ရာစိုးပေမျက်နှာကိုဦးစွာမှတ်မိလေ၏။ဟေးမင်းပဲမဟုတ်လားကွာ။ငါ့ကိုတခါယူတယ်ဆိုပြီးရွာထဲရှောက်ပြောတာ။ရဲဘော်တို့သည်ရှေ့သို့ဆက်လိုက်၍စကားပြောဆိုနေကြခြင်းဖြင့်အကျိုးရှိမည်မဟုတ်သည်ကိုဘာကြီးမို့ဤမျက်နှာဖြင့်ယုံမိကတစုံတရာအချက်ပြမနေကြပဲအိမ်ပေါ်မှတပြိုင်တည်းထွက်ပြေးလာခဲ့ကြသည်၎င်းတို့မှာနောက်ကဘာကြီးမို့လိုက်လာမည်ကိုကြောက်လန့်နေကြသည့်အတွက်ဘာကြီးမို့ဤအိမ်စီသို့လာ၍နေကြသောမင်္ဂလာတုတ်စာပြန်ပွဲအောင်မြင်သည့်ကလေးများနှင့်ရင်ဆိုင်တွေ့ကြရသည်ကိုပင်ဂရုစိုက်၍လှည့်ကြည့်မနေကြတော့ပြီဒီတိုင်းလှုပ်လို့တော့ဟန်ကြဖို့မမြင်ပါဘူးကွာဟုမမောင်ကလမ်းဆောင်တင်ရက်ရွေအမောဖြေကြရာကပြောလိုက်လေ။ဥပိုးစိတ်စီသွားလေထူးတော့မှမဟုတ်ပါဘူးကွာ။ तू လည်းယုံမှာမဟုတ်ဘူး။ तू ကယုံနေစုပါအောင်။ဒေါက်တာကိုတော့ဘာကြည့်မှာမဟုတ်စုပေးမှာမဟုတ်ဘူး။လူကြီးတွေကဒီတိုင်းပဲ။တည့်ရက်ကိုတည့်အောင်ညစ်ပတ်စုပ်ပိတ်နေကြတာ။ဒီလူဆိုရင်တို့လုံနိုင်တာဘာရှိသေးသလဲ။ตาတုံဦးကမေးလေသည်။ရဲဘော်အလုံးစိုးပေဤမျက်နှာကိုစိုက်ကြည့်ကအစုံအဖြက်ကိုစောင့်မျှော်နေကြလေ၏။စိုးပေသည်စိတ်အိုက်နေရကတဖြည်းဖြည်းမျက်နှာပွင့်လန်းရွေလာသည်ကိုတွေ့ကြရလေတော့၏ဒီမိမကြီးဘူးစီကိုစုံအတက်နဲ့မမ်းမုတ်တဲ့အချိန်တိုင်းမိကလေးသူ့ချန်ထဲမှာပုံနေကြပြီးတော့နားထောင်နေကြမယ်ပြီးတော့သူလည်းမမ်းမုတ်ပြီးတော့သူဆိုတဲ့ကာရာကိုသူကပြောင်းပြန်ဆိုလိုက်ရင်သူ့ဘူးစီကပြန်ပြီးသေးသွားမယ်မဟုတ်လားဒီနေ့တိုင်လောက်ကြသူကွာအဆုံးဖြတ်ပေးလိုက်လေ၏ပြပွဲမလုပ်မီညတော့ရောက်ရှိလာခဲ့လေ၏စိုးပေနေရဲ့ဝများလဲဒေါ်အီးတိုက်အိမ်တော်ဖေးရှိရေမြောင်းနဲ့စုကြုံကြ၌ဝှစ်သွား၍ပုံအောင်လျက်ရှိကြလေ၏သူတို့နှင့်မလန်မကန်တွင်ဘူးစင်ကြီးရှိရာထိုနေရာသို့ဒေါ်အီးတိုက်လာ၍မမ်းမုံမီကိုစောင့်မျှော်နေကြလေ၏ဘူးစင်တွင်တွဲလောင်းခုနေကြသည့်ဘူးစီများအနက်အကြီးဆုံးဘူးစီမှာဘာမှမကြည့်ဒေါ်တော့၏အကြီးဆုံးဘူးစီနှင့်စားလိုက်လျင်တက်ခွာသည့်တာတာများရှိသည်ကိုတွေ့မြင်ကြရလေ၏ထို့သောစုံအတက်နှင့်မမ်းမုံလိုက်လျင်လွန်ခဲ့သည့်နှစ်များကဆူရသည့်ဘူးစီများထက်ပင်ပို့၍ကြည်လာလိမ့်မည်ဟုယုံကြည်ကြလေ၏ယခုသူတို့၏စဉ်းစားမှုမှာယခင်ကထပ်ပင်ဘေးအန္တရာယ်ကြီးမားလာပြီ၏သူတို့သည်ယခင်ကကဲ့သို့ဒေါ်အီးတိုက်မရှိကြတွင်လာချင်းမျိုးမဟုတ်လျာဘလူကြီးရှိသည့်ဂူထဲသို့အတင်းရဲ၍လာချင်းနှင့်မချတော့ပြီအိမ်ထဲသို့လှန့်ကြည့်လိုက်မည်ဆိုလျှင်စေးလိမ်မီတပွားပွားနှင့်ရှိနေသောဒေါ်အီးတိုက်ကိုမြင်နိုင်ကြပြီမည်သူတို့သည်ပြန်လည်းမရှိကြလျင်မိမိတို့အားလိုက်လံရှာဖွေသူတို့ခြေရာကောက်နိုင်ကြသည်ယံမိမိတို့လာခဲ့သည့်လမ်းတစ်လျှောက်လုံးစာရွက်ကလေးများကိုအမတ်အသားဖြစ်စေရန်ခြားထားခဲ့ကြလေ၏။ဤသို့ကအရေးရှိလျင်ပလိကိုခေါ်ရန်ခရယာတစ်ခုကိုယူ၍လာခဲ့လေ၏။စိုးပေသည်ထိုခရယာကိုကြည့်ပြီးနှာခေါင်းရှုံ့မိလိုက်မိလေ၏။ဒါဘာသုံးကြမှာလဲ။ DVC ကိုမှုတ်ရင်အမိန်မဟုတ်ရခင်တို့တွေအားလုံးတစ်ခုခုဖြစ်ကုန်လို့မှုတ်နိုင်အောင်မလား။စိုးပေနဲ့ရဲဘော်တို့သည်အတော်မိုးချုပ်တိတိုင်အောင်ဇဲကောင်းကောင်းဖြင့်ချင်းကြိုက်ခံ၍စောင့်နေကြလေ၏။သို့သောတော်အေးတိုက်ကထွက်ရည်မလားစေးလိမ်မီတဖွားဖွားနဲ့ထိုင်ရာမထရှိနေသည်ကိုတွေ့နေရသည်မှာတကယ်ဆုံးမကြီးပဲဟုရဲဘော်တို့၏စိတ်ထက်တွင်ယုံကြည်မှုပိုးရိပ်ပင်တိုးတက်စေတော်၏တကောင်ချမ်းမှလှုပ်လိုက်မည်ထင်နေမောင်မောင်ကတူတူကလေးပြောလိုက်လေ၏ဘယ်ချင်းချမ်းမှလှုပ်လို့ကွာထိုင်ဆောင်နေမယ်သူပေကတူတူပြန်ပြောလိုက်လေ၏ချင်းကလည်းကက်လိုက်တာကွာငါတကူလုံးအတ္တီနဲ့ဝိုင်းထိုးနေသလိုပဲတာတုံးကဆိုရဟိတ်ကောစကားမပြောစမ်းနဲ့သူပီကပိတ်ပင်လိုက်ရလေ၏ဒေါ်အီးတိုက်သည်လူတန်ကြသဖြင့်ဟိုဟိုဒီဒီလက်မျိုးကြီးကြည့်လိုက်ပြီးဘာကူမှမမြင်ရသည့်အတွက်
စိတ်လိပ်ဖွာမြဲဆက်လက်၍ဖွာနေလေ၏ထိုခဏမှာပင်အိမ်နောက်ဖြစ်ချန်တကာဖွင့်တန်ကြရပြီးလမ်းလျှောက်လာသည့်ခြေသံများကိုပါကြားရပြန်လျာရေပေါ်များမှာတကိုးလုံးအိပ်ဆက်ပြီးသွေးမရှိတကဲ့သို့ဖြစ်သွားကြလေ၏လျှောက်လာသည့်ခြေလမ်းများသည်စိုးပေနှင့်မလက်မကန့်စီကဖြတ်ယူသွားရာလူခန့်ငငယ်တယောက်ဖြစ်သည်ကိုမြင်လိုက်ကြရလေ၏ဒေါ်ဤတိုက်သည်ထိုင်ရာမှခက်သက်သက်ထားကမိမိထံသို့လာနေသောထိုလူငယ်ကိုဝမ်းသာအားရစီးကြိုကြလေ၏ထိုလူငယ်ကဂုံဒီအိတ်ကြီးတစ်လုံးကိုပခုံးပေါ်တင်ထမ်းယူလာသည်ကိုတွေ့ရလေ၏စိုးပေတို့သည်ထိုလူငယ်၏မျက်နှာကိုတီးတီးချာချာကြည့်ရာတွင်မြို့ပေါ်ရှိအစိုးရစိုက်ပျိုးရေးဌာနတွင်အလုပ်လုပ်နေသောဒေါ်ဤတိုက်တူတယောက်ဖြစ်သည်ကိုသိကြရပြီသည်ထိုလူငယ်သည်ပခုံးပေါ်မှဂုံဒီကိုချ၍ဂုံဒီအိတ်ထဲသို့လက်နိုင်ပြီးဆွဲထုတ်လိုက်ရာအလွန်ကြီးမားသောဘူးဒီကြီးတစ်လုံးပေါ်ထွက်လာသည်ကိုစိုးပေတို့မြင်ကြရလေ၏ထိုအပြင်အိမ်ထဲမှာပြောဆိုနေရသည့်စကားများကိုကြားရလေ၏အဲ့ဒါကျွန်တော်တို့စီမှာအကြီးဆုံးပဲဒီလောက်ကြီးအောင်ကျွန်တော်တိတ်လူးဆိုင်ပြီးလုပ်ခဲ့ရတယ်ဒေါ်ရဲ့ဒေါ်အေးတိုက်သည်ဘူးဒီကြီးကိုဝမ်းသာရပြေးပက်ကမနစ်ကတ်တက်တော့ကြီးပါလားဟုပြောလိုက်လေ၏အဲ့ဒါလူတွေမသိသေးဘူးအရေးကြီးတယ်သိသွားရင်အတော်လည်းမကောင်းဘူးကျွန်တော်လည်းနာမည်ပြက်ကြရောရွာမပြပွဲတုန်းကကိုစံနေအခုလိုလိမ့်သွားမိသွားတယ်မဟုတ်လားဒေါ်အေးတိုက်ကတခိခိရည်ရဲ့စန်တင်ကိုမိမပေါ်ဟဲ့သူ့အိမ်မှာဘူးပင်ကလေးတပင်မှဟန်ဆောင်ပြီးစိတ်ထားပဲကိုငါလိုလောက်ရတယ်ကွဟုပြောနေရကမတုံမတန့်ဖြစ်နေသောမျက်နှာနဲ့အပြင်ဘက်ကလူသားနဲ့တူတယ်ဟုဆိုလိုက်၏ဒေါ်အေးတိုက်သူသည်နားဆွေထောင်းနေလိုက်ပြီးမှကြောင်းပါဒေါ်ရဲ့ဟုပြန်၍ပြောလိုက်လေ၏အမှန်အဖျင်၎င်းကိုကြားရသည်မှာကြောင်းမြကြီးလှူရှားခြင်းမဟုတ်စိုးပေနေရဲပေါ်များအကြောင်းဆုံးတွေ့မြင်ရပြီးဖြစ်၍ခြံထဲသို့လမ်းပေါ်သို့ရောက်လေးဘက်ထောက်၍ထွက်သွားကြခြင်းဖြစ်ပေ၏စိုးပေတို့သည်လမ်းပေါ်သို့ရောက်သည်နှင့်ဝမ်းမြောက်ဝမ်းသာခုန်ပေါက်ကြကဥပိုးစိတ်တန်တိုက်ကြရန်ပြေးလွှာသွားကြလေ၏လေယာစိုက်ပျိုးရေးပြပွဲပြန်ပွဲကြီးတွင်အကောင်ဆုံးအသီးနှံကိုဒေါ်တုတ်ရရှိလေ၏ဒေါ်အေးတိုက်မှာနှစ်စဉ်လိန်ခဲ့သမျှယခုနှစ်မှာဘူးပေါ်ကလူတကာနှာခေါင်းရှုံကြလေတော့၏ဒေါ်တုတ်ကဝမ်းသာရေးမဆုံးဘဲမိုးမမြင်လေမမြင်ဖြစ်နေလေ၏တစ်ချက်တစ်ချက်တွင်မိမိစုရသည်မှာအကယ်ပင်ဟုတ်ပါလျက်လားအိမ်မက်ဖြစ်နေသလားဟုထင်မိကကိုကိုကိုလက်တဲနဲ့စိတ်ကြည်မိလေ၏စုပေးပဲပြီး၍နောက်တစ်နေ့တွင်စိုးပေတို့သည်ဒေါ်တုတ်အိမ်သို့တွားရောက်ကြရာတွင်ခါတိုင်းကဲ့သို့ကျွဲရုပ်နွားရုပ်ထုံးမုံများကိုမစားတော့ခြင်း၎င်းတို့အားဒေါ်တုတ်ကကိတ်မုံကြီးတစ်လုံးချ၍ကြွေးလီတော့၏သဝနာ